দিলো ছিলেন দুনে দিলো হাসাকে ভিড়ে তুমি ও দলে ซิเมรยังยังเนี่ยแหละดีบากิซันเนี่ยลาเลยซิมิตาซุกิซันเนี่ยลาล่ะบ้าซิ่นี่ญาติเนี่ยไปเปลี่ยนเนาะฮะซิ่นเจ้าอย่ารู้อยากให้กูคร่าวๆสึกาเปลี่ยนออกเลยซิ่นญาติมาเปลี่ยนไม่อุตส่าห์อัจฉริยะบาดีเลยซิ่นตะเกมาอ้าโรลูกบ้าคร่าวๆเลยบ้าซิ่นเนาะซิ่นซิ่นจีอ่ะนี่น่ะเลยไม่ก้าวมาล่ะตะคู่ผิดนี่โหลเว้ยนี่ตามผิดป่าวโอเคป่ะ มุนา ดาเรียเซ็งเอา จุ้ยล่ะสับตัวซิงซิงสุราโกตินเพียตะมีเฉยอ่ะตุ๊อภิโอโกสีมาขอราได้ด้วยปองตะบอมิวทับไปแกได้งวยเต็งน่ะเซอะคุเปลี่ยนมาสับตัวล่ะ ตัวรู้ดิโกตินเพียวเปลี่ยนขอตัวอ่ะไอ้ซิ้งสู่เนี่ยแมงกะเลียป้าเนี่ยริชัดก็ตีมาชิมงาพ่นแกเนี่ยแมงกะเลียเว้ยสึกกูเอ้ยถ้ามามุนาเองทีวีรู้ตัวรู้อ่ะเปลี่ยนไปเลยส่วนยอโกตินเพียวตัวรู้สิโอเปลี่ยนตัวย่อเลยล่ะตัวรู้สิโอโกตินเพียวเปลี่ยนตัวมั้ยลูกอ๋อเนี่ยทินเนี่ยล่ะ ไม่ติดไปคุณเฉยมางาช่อยะเนี่ยไปติดเลยตะเกียวใส่นอกแช่ผิดเสียตะคุณนี่จုံไล่ยะตะโลเว้ยเฉยนี่จาแกรามาตายตะตะตองชื่อนี่บีเลยอะเย็นนัวเอาไอ้งวยนี่อาลุอยู่ไปแล้วอะคุณเฉยมามาเปลี่ยนล่ะสัตว์เลยสรุป กูเต็มเพียวเปลี่ยนไปรอลูกต้องไล่กันเนี่ยอตุตุเว้ยเลยเอ้ที่แม่ไม่ใช่อ่ะฮะด่าเราหมูนายตูรู้บักก็เลยเปลี่ยวกันใช่มาเลยนี่ดิบะหลอกไปจ่าตั้วจ่าตั้วตู้หยอกจ่าตู้สิตะนี่เปลี่ยนลามาเว้ยลูกบักก็เราเหมี่ยวเล่นนี่มาเว้ยลิเนเน่งาเนี่ยจ่ามาเปลี่ยวบ่ตะเนี่ยสกาမျိုးไม่ရှိဘူးလို့ငါထင်တယ် อสากระเดะอ่ะนินตาโกตินเพเนี่ยตะเยวนจิญญาทาแกอะคุเฉยมาเนี่ยอะตาเวซึนๆซะๆเลยเปียวซ้ํามาอ๋ออายเนี่ยทะเม้นเนี่ยมายောက်จ๋าอ๋อมาตอกอกทาบาเลยลูกบะลุเม่นหน่ายเนี่ยงาจิญญามาเลยฮะเปียวซ้ํามาอ๋ออะห่าซอเลยเนี่ยอสากระเดะโกตินเพมาไม่ย้ายชิมันติยะเนี่ยเฉยเราไม่ตินแก่เตอูโกตินเพอ่ะ
နင်းရတိတ်တိတ်ပုံရှောက်ကြဘောကနဲ့နှစ်ပေါင်းများစွာစရေခံပြီးသူ့မိန်းမနဲ့ကလေးရှိတဲ့စီကိုပြန်မသွားပဲနေတာနင်းကိုသိတ်ချလို့မူနာရဲ့တောင်နေတိတ်တိတ်နဲ့အချစ်ကိုလည်းမကိုးကွယ်ခြင်းခိုးလဲခိုးစားခြင်းဖြစ်နေတာဦးအခုသူ့သူ့ရဲ့သက်ဆိုင်သူရမျက်စိကိုရှောက်လာကြပြီသူတို့ပကနစ်စရာတိတ်ဝဲဝင်းပြန်တောင်းတဲ့အခါကာယကံရှင်ဖြစ်တဲ့ကိုတင်ဖေးကိုရိုင်းကလိုက်သွားချင်ပါရဲ့ဆိုနေရဘလုံးလုံးတားမှလေးမို့မရောက်လေအဲ့လိုလုံးလုံးမရောက်ဘူးကိုတင်ဖေးဆိုငါလည်းပဲဆိုင်တာကိုကသူများစီရလွတ်ယူထားတဲ့အခါကိုစီရပြန်ပြီးလွတ်ယူရဲ့အချိန်ကျရင်ခန္ဓာရင်ရှိဖို့လိုတယ်မူနာငါပြောရဲစကားလုံးနေရကြမ်းတမ်းကောင်ကြမ်းတမ်းလိုက်မယ်ဓမ္မတာအမြင်သာဆုံးစကားလုံးနေပဲငါရဲ့အချစ်ဆုံးတငယ်ချင်းဖြစ်တဲ့နင်ဟာစင်ပေါ်ကဆိုပဲမယ်အိမ်တော်ကြီးမှာတော့မယားကြီးစီကလှူထားတဲ့သူပဲယောက်ျားတစ်ယောက်ရဲ့မယားကြီးမဖြစ်တဲ့မိန်းမတစ်ယောက်ဟာအထီးယောက်ျားရဲ့အချစ်ကိုဘလောက်ပဲရနိုင်ပါစေသူ့ရဲ့နှလုံးသားကိုတော့အဖြေဝရနိုင်မှုသူ့ရဲ့ပထမမိသားစုစီကိုသူစိတ်ပြန်လဲလာတဲ့အခါသူကထွက်သွားချင်ပါရဲ့ဆိုရင်ဘယ်တားလို့ရမှာလားအတားဟာသူများစီကလူယူခဲ့အတွက်ငင်ပြန်ပေးရမယ်ပြစ်တယ်မယ်ကိုစီအလူယူခံရရဲ့မယ်ဆိုရဲကြောက်စိတ်ကနေကိုချက်မှတ်နေတော့မှာတော်ပါတော့အရင်တော်ပါတော့အလူယူခဲ့တာမဟုတ်ဘူးငါတန်ရတန်ကြီးပြေးပြီးအုပ်ဝဲခဲ့တာငါဝဲထားတဲ့အရာတခုငါလွတ်ပြစ်ချင်ဖြစ်မယ်အတို့မှမပေးနိုင်ဘူးฮัลโหลจีจีจนเราพยาบาลยောက်နေပြီဗျจีจีပြောရဆိုင်ဘဲဆိုင်နေဗျကျွန်တော်ရှာမတွေ့ဘူးဖြစ်နေเอ๊ะๆဇောင်းနှိုင်းရဲ့3ဆိုင်မြောက်ဆိုင်မင်းမောင်တင်ဖေးရေဟိုနိယာယနာဆိုတဲ့နိဗ္ဗာန်ကုံဆိုင်လေးကိုတွေ့လိမ့်မယ်အဲ့ဒီမှာจีจีနာမည်နဲ့ဘရောက်တာပတိအကုန်20ကိုငွေရှင်းပြီးယူခဲ့လိုက်ဟိုကိုမွန်ခိုင်းမလို့ပဲမောင်တင်ဖေးရေဒီမှာမြန်ရလေသူ့ရဲ့ချိတ်အစင်တွေအတွက်ရကန်းရုံဒီဇိုင်းတွေပို့ပေးခိုင်းနေလို့မင်းအဘူးကတ်ရတာရပါလေជីជីရေဒါလေးကဘာမှမမေ့မမအောင်ကျွန်တော်လည်းလမ်းတင်နေတာဆိုတော့ဝင်လို့ရပါတယ်ကြက်ဒါပဲတော့ជីជីကျွန်တော်တော်ယူလိုက်အောင်မအေးကျေးဇူးပါပဲကွယ Thank you.
ိန်ရလေဗျာရန်ကုန်ရောက်တာကျွန်တော်တို့တော့အကြောင်းမကြောက်ဘူးဒီကောင်ကြီးနဲ့မမျှော်လင့်မဲ့တွေ့လို့ပေါ့စိန်နော်တိတ်ပြီးတော့အထာမကြတော့ဘူးခင်ဗျာစိန်ကသူ့အလုပ်ကိစ္စရှုပ်နေလို့နေမှာပါမင်းကနားလိုက်ပေးလိုက်ပါစိန်စိန်စိတ်ရှုပ်ရရှိကိုရုနှစ်ယောက်ပွင့်လင်းပြပြလို့ရရနော်ပြီးတော့ကိုရုကခင်နာမကြသေးဘူးဆိုပေမဲ့ကိုရုတရားနဲ့တယောက်စိတ်ချင်းနားလိုက်ပြီးသားလူတွေပဲမဟုတ်လားဒါနဲ့စိတ်မှာပါစိတ်ရှုပ်ရရှိနေရလဲစိန်ရန်ကုန်ရောပါကိစ္စနဲ့ဘယ်သူလာတွေ့ရလဲဟုတ်တယ်စိတ်ဒီရန်ကုန်လာတယ်ဆိုတာစိတ်မိသားစုပြဿနာကိစ္စကြောင့်မလားပြီးတော့စိတ်ဖိဖိရဲ့ကိစ္စကြောင့်ပေါ့စိတ်ဖိဖိဟုတ်လားစိန်ဟုတ်တယ်စိတ်ရဲ့ဖိဖိကဒီရန်ကုန်မှာပဲနေရလေပြီးတော့စိတ်ဒီရန်ကုန်လာတာလဲဖိဖိကိုတွေ့ဖို့ပဲလာခဲ့တာအော်စိတ်မမေကိုဖုန်းဆက်ရအောင်မေဟုတ်ကြားရစိန်ဆက်ဆက်ဒါဆိုစိတ်ခဏဖုန်းတက်ပြောမယ်နော်ဟုတ်ကဲ့စိတ Hello သမီးလေးဗျမာယာမော်ယုံလန်းရဲ့young luan che ji wei wei kan le ne jue ni de ban do be le lo che lan jue ne hello tammi le sa sa raw phone a blue phit bi pye ja daw a oh tammi meme na phone pyo ni ne an kai de wen wen tai mi daw lo ba meme oh phit ya me tammi ye ba phit daw de le ตมี่ก็တော့ဘာမှမဖြစ်ပါဘူး။အော်အန်ကေကတော့သူ့ရဲ့ကားတော့ပြုတ်ကျသွားလို့တမီးကောက်ပြီးလိုက်တယ်။တမီးတော့ကျေးဇူးတင်ပါတယ်လို့ပြောသွားတယ်။ဒီမှာတမီးရဲ့သွားတာလာတာဂယူဆိုင်မှာပေါ့။ပြီးတော့ကားခေရောက်လို့ရှိရင်လည်းမမေ့စီကိုဖုန်းဆက်အောင်မမေ့ကစိတ်ပူနေမှာ။တမီးကိုစိတ်ပူပါနဲ့မမေ့ရဲ့။တမီးရန်ကုန်မှာအဆဆာရအားလုံးအဆင်ပြေတယ်။မမေ့တမီးကိုစိတ်ပူလွန်ပြီးတော့ရောဂါရရနေပါအောင်မေ။အေးပါကွအေးပါအေးပါ။အဆဆာရဂယူဆိုင်နော်။ဒါပဲဒါပဲ။ဟုတ်ကဲ့မမေ။ไอ้อ่ะเวียจีอ่ะรอตะเป็นเลยเนาะถูกป่ะวะฮะฮะอู้ว่ะล่ะฮะริชันโอเคมาเลยตารุเนี่ยบะยาดูลาจ้ะอ่าไม่ถูกตัวยังหยอดตาตาอูมายอดตาอูโอเคอูเอ้ยมาเราตังเงินเนี่ยลาตูบะยาไม่หยอดอูสุโลเราไลฟ์โพไปอ่ะอ๋อดันเนี่ยอู้อ่ะดีกว่าล่ะหลุดตาแหละเมียพ่อๆเลยกว่าพ่ออยู่จองเนี่ยบรีดิหลุมั้ยสุโลอ่ะอู้โหลาอยู่ค้านนะโหวีดิอ่ะซ่าออกมั้ยสุโลพยาลาไว้ผิวล่ะดันเนี่ยตารอเนี่ยตังเงินยินสัวดูตรงกว่าโหหัวเลยอูตาขนาดเนาะพ้งล่ะฮัลโหลเข้าป่ะเลยณตมี้บู้อยู่เบี้ยออเดอร์เลยอ๋อစင်းတွေလားခဏလေးနေဦးကွာငါကားလည်းပြန်ကြည့်လိုက်အောင်ပြီးချင်းချင်းဖုန်းပြန်ဆက်မယ်နော်ကဲတားလို့
ကိုကတော့ကားကြီးခဏပြန်သွားလာ။ဟုတ်ကဲ့ဟုတ်ကဲ့။ရုံးမှာစင်းနေရမှာကိုက်လို့တဲ့။တော့လည်းအေကိုစောစောကြီးပြန်ကြနော်။အော်ဟုတ်ကဲ့ဟုတ်ကဲ့ပါ။သွားလာ။ဟုတ်ကဲ့ပါဖြေးတော့ပါဘူး။ဟုတ်ဆိုင်တော့စိတ်ဖုန်ပြရတယ်နဲ့ကြာသွားတယ်။တော့ရောက်ရတဲ့အချိန်ကိစ္စမရှိပါဘူး။အဲ့ဆိုလဲစိတ်မတော်ရအောင်လေ။ဘာမှကားရီ traffic ဖြစ်နေမှာဆိုလို့။ဩရပါရဲ့စိတ်ရနောက်မကြောက်အေးစေး။ဒါကြောင့်နောက်ကြောက်တော့ဘာဖြစ်လဲ။ကိုပီထီးလိုက်ပူပေမှာပေါ့နော်။ကိုမဆိုးရှိတယ်ကိုတို့သွားနေနေလမ်းမှာတစ်ခုဝင်စားမယ်လေနော်။အော်ဒီတစ်ခါတော့မငင်းရအောင်နော်။ကောင်းပါပြီ။ညနေကားမီကိုပဲရေးကြည့်ပါ။အဲ့ဆိုသွားမယ်။ထိုင်ကြ။မဟုတ်လေကိုရအင်ရှင်ပဲစိမ့်ရင်ထိုင်နော်။အဲ့ဆိုငါရင်ထိုင်ပြီနော်။အာကိုရထိုင်နော်။ဒီနေ့ဝိုင်းကိုစိမ့်တကာခံပါနော်။ဟင်ဟာအဲ့လိုမလုပ်ပါနဲ့စိမ့်ရင်ကိုရစိမ့်ရှိလာတယ်တော့စိမ့်ရင်အဲ့ဝက်ကြည်ရာလေအခုဝိုင်းကိုကျွန်တော်ရှင်းမယ်ဟုတ်ပြီလား။ဟရာဟရာအောင်မင်းရှင်းပါမင်းအငငငါအကြည့်ဒီဝိုင်းမှာရှင်းပါ။ဟာအကြည့်ဆိုရှင်းရမှာဘာဆိုင်လို့ရပါ့မလဲ။ဟာရှင်းပါ။အဲရစ်ချက်ဟာရှင်းမယ်။ညင်းညင်းညင်းအခုလောစဲအဲပူနေစားလို့ရတာဗာလေအစိမ့်ကြော်တို့ကုန်းမောင်ရင်ကြော်တို့ဟာကြိုက်လားအဲ့ဒါ။ဟာအဲ့ဒါအဲ့ဒါ။အော်ပြီးတော့တုံရဲဟင်းညွန့်လေးပါထည့်လိုက်နော်။ညီမလေးနော်ကြီး။အာဒါနဲ့စိမ့်အစိမ့်စိမ့်တို့ပြူလာလေတော့ကိုယ့်ဘော်အများကြီးအဲဝစ်ကြီးတော့ကိုယ်အများကြီးကျေးဇူးတင်နော်စိမ့်။မလိုပါဘူး။စိမ့်တို့ကအင်ရှင်ပဲ။အဲ့ဒါပဲအဲဝစ်ကြီးရမှာပေါ့။ဟုတ်ကဲ့ပါအင်ရှင်ရဲ့။သိမ့်သားဒီမှာအိုးအဲ့လိုအများကြီးစိတ်မစားတတ်ပါဘူးကိုယ့်ကိုပဲရင်ခက်စားကြပါဘာလို့လဲဆိုရင်ကဲလောက်တော့ထည့်လိုက်တော့ထည့်မလားโอเคစိတ်ရလေကိုဒီဟာဒီကျွေးရဆိုတော့နည်းနည်းလေးပဲရှိတယ်စိတ်တို့ပီလာတော့မှဆိုလို့ရှိရင်စိတ်ကအများကြီးဧည့်ခံတာရည်ကြီးစားဟုတ်တယ်ဆိုရင်ဘယ်လိုမှမဝင်ဆက်ပြောကိုထပ်မှာပဲဟုတ်ပြီလားအဝါသာစားပြေနော်အားလားစားရင်လည်းကြိုက်တာပြောပါပြီရပါပြီနည်းနည်းထက်ခါရရဲစီမထက်နဲ့အခုတော့စားပါစားပါရဟင်းခင်ရတယ်အားရောက်ရတယ်မစားမှကြာစိတ်မလောက်ထပ်ပြောနော ဒီတစ်ခေါက်ရန်ကုန်လာပြန်တော့လဲဆင်းချင်းချင်းရောက်ပြန်ခွာအချိန်နေရသေးလို့ရှင်ဆင်းနဲ့တူတူရှောက်လေချင်းသေးတာဆင်းဆင်းနောက်တစ်ခါကျရင်အအောင်လို့ပြီးရောလာလေးပါမယ်ဆင်းဟိုကိုပြီးကိုခဏခဏလာလေးမယ်နော်ဟုတ်ကားလေးထွက်တော့မှာဆိုတော့ဆင်းပြန်တော့မယ်နော်ဖေမြန်းဆင်းပြန်တော့မယ်ဆင်းကျွန်တော်တို့နောက်လဲဆုံမယ်နော်တငယ်ချင်းတွေဆင်းကိုဖုန်းဆက်ဖို့ကတားစိကျွန်တော်လည်းဖုန်းဆောင်လူသားတွေပဲလေအပြောနဲ့ငုံနဲ့ဒွန်ကျဲရင်းနဲ့လွန်ဆွဲဘာဖြစ်ကွာစင်းရရန်ကုန်ရောက်တယ်ဆိုတော့ကြိုပြီးတော့ပြောတင်တာပေါ့ဒါမဲ့လေအဲ့လိုအခြေအနေမျိုးမှာ
ငါနဲ့送လိုက်ရတော့ဒါဖူးစာလို့ပြောလို့ရဟဲ့မင်းရဲ့ဘာဖြစ်ဘာလဲငါကြီးဝင်နေရလားဝင်မအောင်ကွာမင်းရတယ်ဟဲ့မဝင်ဘူးလားဆိုတော့မင်းရဲ့စုပုတ်နေရတာမင်းကစိုးရိမ်တယ်ပြောပြီးသားလေကွာမင်းနဲ့စိမ့်နေဦးမအစိုးရတဲ့သဘောတူထားပါလေလို့အနေမြေရောက်နေတာဟုတ်။အော်တာပြန်လာနောက်ကျလိုက်တာ။တာဘာလို့နောက်ကျနေရလဲ။အော်မမေရဲ့တာဒီနေ့တာနေရတငယ်ချင်းနဲ့ဆုံးဖြစ်တယ်လေ။ငါဒါနဲ့ဖိမြန်အောင်ပါသေးတယ်။တာအခုလည်းသူ့ကိုပြန်ပို့ပြီးတော့တာပြန်လာ။နေရတငယ်ချင်းဟိုဘသူများလဲတာရဲ့။အာမမေကလည်းဟိုတခါတာပြောတယ်လေ။ပီယာစိန်းဆိုတဲ့တယောက်ပေါ့။စိန်းဟုတ်လား။ဟုတ်တယ်။အေးတာတော့ရေတော့ချော်လေးမမေထမင်းပဲပြင်ပေးထားမယ်။ဟုတ်ကဲ့မမေတားလိုက်မယ်နော်။တင်းလို့ရှာပါနဲ့မူနာရဲ့သူတို့ကတငယ်ချင်းတွေပဲဟာ ਉ ငါစိတ်မပူလို့ရမှာအဲ့အင်းမင်းလေးငါတော့စိတ်ခေါ်ရသေးတာငါတားတော့တိတ်စိတ်ပူလာတယ်ငါဘာလို့ရမလဲအင်းမင်းလေးစီတားပါတော့ငါဘာလို့ရမလဲအဲ့ပြောအင်းမင်းလေးကတားလို့ပေါင်းလာကြတယ်ကိုယ်ပြတိပါရောတတမီမူနာမူနာစိတ်တွေတိတ်မလို့ရှာပါနဲ့မူနာရဲ့ညီမခံစားချက်တွေတိတ်များနေလို့မရဘူးလေကိုမလေးနှလုံးရောဂါကြီးနေဟောတတရဲ့လားတော်တော့ဒီနေ့ပြန်တတားနေပဲအဲ့မင်းလေးကမတားနေလည်းနေစမဖြစ်ဘူးကုတင်ဖေးစီပါပါလို့လည်းမဖြစ်ဘူးနေကကိုစိတ်ကိုကိုနှိစက်နေတာမူနာရဲ့ကိုကိုကိုနှိစက်တာသူကမကင်နိုင်ဘူးမာရီယောနဲ့ဘာလဲတွေးနေ။ဦးရောက်လာနဲ့အတော်ပဲ။တားအတွက်စကားပြောဖို့တယောက်လိုနေတာဦးရဲ့။အထူးဆန်းပါလားတားရဲ့။ကဲတားဘာဖြစ်လာလို့လဲ။ဦးကိုပြော။မသိဘူး။တားစိတ်ထဲမှာလေ။တခုခုကိုဘဝင်မကြဖြစ်နေတယ်။တားလေ။ Richard နဲ့စိမ့်ဦး။တားကိုယ်တိုင်ကြည်ကြည်ပြပြသဘောတူပြီးကမှသူတို့နှစ်ယောက်တွေ့လို့ရှိရင်တတ်မနာလို့ဖြစ်နေတယ်။တားတူဖြစ်နေတော့တာမသိဘူး။အဲ့တော့လေတားတိချမသိဘူး။တေးကြတာတခုကသူတို့နှစ်ယောက်တွေ့လို့ရှိရင်တားစိတ်ထဲမှာကလိကလိဖြစ်တယ်။ဦးအဲ့လိုကလိကလိဖြစ်တာမျိုးကအချက်လား။အဲ့တော့ဦးလည်းပဲသိပါမယ်တားရဲ့တားလေစိမ့်ကိုချစ်လာ
မချစ်ဘူးလားဆိုတော့တိတိချာချာသိကျင်တယ်ตาไซสุเมคลิวขึ้นนี่ฮะพยายามๆไซสุราณตะมีลิเนี่ยขึ้นนี่ล่ะจมัสกาตะคุหลอดปาไล่ไปสิကျမဖေကိုသူ့သမီးကသိန်း20အကျွေးလာဆက်သွားပြီလို့အန်တီအဆင်ပြေမယ်ဆိုရင်ပြောပေးစီချင်ပါတယ်။ဒါလေးရစ်ချတ်နဲ့စိန်ကိုတားကိုယ်တိုင်ကြည်ကြည်ပြီးပြီးသဘောတူပြီးကမှသူတို့နှစ်ယောက်တွေ့လို့ရှင်တတ်မနာလို့ဖြစ်နေ။တားသူ့ချင်းနေလို့မသိဘူး။အဲ့ဒါတော့တားတိချာမသိဘူး။တိချာတာတခုဟာသူတို့နှစ်ယောက်တွေ့လို့ရှင်တားစိတ်ထဲမှာကလိကလိဖြစ်တယ်မဖြစ်ဘူးဘလုံးမှမဖြစ်နိုင်ဘူးတားကိုမောက်ပါသူတို့လက်ထက်အပမခံနိုင်ဘူးစိတ်နဲ့မြညူဆိုတဲ့တားအမိနှစ်ယောက်စလုံးငါဘဝထဲမှာဘယ်တော့မှအနောက်ရှက်မဖြစ်စေရအောင်တားအတွက်ငါတခုခုလုံးမရတော့မယ ခဏချာချောင်းမမီတားကိုမေးစရာရှိလို့ခဏလေးမမီတက်ပြီးရမယ်ခဏလေးနော်ခဏခဏလေးခဏကဲမမီပြောစရာရှိလို့ပါကွယ်ကဲပြောမမီတားနဲ့စိမ့်ဆိုတဲ့မင်္ဂလာဘလို့ပတ်သက်နေရလဲစိမ့်ကတားတငယ်ချင်းမှာမမီဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးမမီကမေးကြည့်ရပါโอ้งาตาลิซีอ่ะนี่ซิ้งဆိုရင်နာမည်อ่ะခဏခဏကြားနေရလို့ तू อ่ะဒီဘက်ကပဲလားဟို तू မိပါလေရော तू อ่ะပြီဘက်ကပါမမီရဲ့သူတို့ကသမင်းဆိုင်လေးဖွင့်ထားတယ် तू မာတော့အမေရှိရဲ့အဖေကတော့ဒါလည်းတေချာမပြောတော့မမီရဲ့ဟေးตาစကားဘလို့ရတော့ရှိရင်လည်းရှိရဲ့မရှိရင်လည်းမရှိဘူးပေါ့မမီးရလေသူ့ရဲ့မိသားစုကြီးသူ့မှာအဖေရှိလားမရှိလားတသွားပြီးဆက်စုလို့သူတောက်စိတ်ဆူသွားလို့ရှင်ဘယ်လိုလုပ်အဲ့ရှင်ตาမမီးရပါမမီးငါตาလေးရောသူ့ကိုဘယ်လိုသဘောထားရလဲမှန်တိုင်းပြောရမယ်ဆိုရင်တော့ตาစိတ်ကိုသဘောကျရမှာမမီးမမီးတော့သဘောတူမယ်မလားယဓမ္မငါตาကွာตาบักก็อะคูโลပြောလာတော့เดรียก็တော့ตบอจ่ายดีโลปุ๋มๆเล่นๆชื่อรากูอ่ะเดรียจ่ายดาอันเนี่ยต้าขอมมาเลยอ่ะช้อล่ะตัวช้อเลยสรแต่ตัวရှင်น่ะเลยดิอ่ะอะกูอ่ะแหละจิมตาเลียจ้องตาอยู่เว้ยชื่อดีดาอ๋ออภัยลุกเตะตัวบาอาเปอาเนี่ยปุ๋มเนี่ยไม่ก้าวมาอ๋อแม้มาเลยกว่าโดต้าอ้งหน่อมไม่ชื่อได้ตัวมาไม่หุดาအခုလို့တားဘက်ကပုံပွင့်လေးလေးပြောလာတာကွာတို့ဘက်ကဝဲကမ်းလုပ်ရမှာလေတားတားကောင်မလေးကိုတားတကယ်သဘောကျရလားဘလို့ပြောလိုက်တာလဲတဲ့ဒီရဲ့သဘောကျတာပေါ့ तू ကလေရှင်လဲရှင်ချစ်ဖို့လည်းအရန်ကောင်းတာတဲ့ဒီရဲ့တခုရှိသေးရတော့တဲ့ဒီ तू ချက်တဲ့ထမင်းကြီးကအရန်အောင်စားလို့ကောင်းတာအဲ့အကြောင်းလဲသူတို့စီမှာဆိုစိတ်မြတ်တဲ့ထမင်းစားအရန်နမည်ကြီးရတဲ့ဒီရဲ့ဟာမိမကြီးမင်းသားဒီလောက်တက်ကြွပြီးတော့ချီးမွမ်းကန်းနေဖွင့်နေပုံထောက်ရင်တော့မင်းဒီကိစ္စကိုကောင်းနေထည့်ထားရုံပဲနော်
ောက်เนี่ยแหละคุณน่ะเพชรลายน่ะเมียอยู่ดูဝင်ลาล่ะနိုင်ပုံစံကြီးอ่ะတမျိုးပဲเนาะနိုင်နေလို့ကောင်းရဲ့လားကောင်းပါတယ်အထွေးနည်းနည်းလွန်နေလို့ပါမမကိုတင်ဖေးအပြင်ထွက်ပြီပါပြောစရာရှိရင်နောက်မှပဲပြောတော့ဒီမှာရေးကြီးကိစ္စပြောစရာရှိလို့โอเคถ่ายเลยแกสุบาบาทุโลเลยทุเลยมะมาชวยจีนอ่ะกูตาทุโลจนเนาะสิตัดตัดละชวยยานี่ก็ชวยจ้องเนี่ยเปียๆแล้วตั้นเซนนี่ไปเลยยีจี้ดาကျွန်တော်တို့စီကိုရအောင်တည်ပေးမဲ့သူမရှိဘူးဖြစ်နေတယ်။ရန်ကုန်ထိရသူတို့လမ်းကျွမ်းတဲ့သူမရှိဘူးလား။တောင်ကုန်ထိတော့ရွှေကိုတောင်ဝင်ယူပေးမယ်လို့ပြောတယ်။အစားပြောတော့ကတော့သူတို့ဘက်ကပဲအားလုံးစီစဉ်ပေးမယ်ဆို။ဒါကဘလို့ဖြစ်ရလဲ။ဖန်ဆီးကြလည်းများနေတော့ကျွန်တော်တို့ကလမ်းတစ်ဝက်လောက်တော့တောင်ဝင်ယူပေးရမှာပေါ့။တောင်ကုန်ကနေရန်ကုန်ထိတည်ပေးမဲ့လို့ပါလေ။စိတ်ချဖို့တော့လုံမယ်နော်။အမဒါတော့ဖြစ်အောင်စီစဉ်ရတော့မှာပေါ့လူကိစ္စတော့မမပဲစီစဉ်လိုက်ပါမယ်အော်ဒါနဲ့ရွှေချောင်းနေတောင်ကိုပဲချိန်ရောက်ပါလဲရွှေချောင်းနေဖြစ်ပြန်လဲတန်းဆင်နေပြီဆိုတော့အမြန်ဆုံးတလားပေါ့တလားရွှေချောင်းတော့ပဲလိုပါတော့တယ်ဟုတ်ပြီရပြီဒီကိစ္စနဲ့ပတ်သက်ပြီးတော့ဦးကျော်မြင်ဘာမှစိတ်မပူနေတော့မမပဲစီစဉ်လိုက်ပါမယ်谢谢三姐ใจลาอยู่เลยอะโกทําไมซาพี่ไว้ล่ะเอ้พี่ต้องมาไปซาละมั้ยวะอะโกไม่เสร็จไปเอามั้ยด่าจนแม่มาญูญูเอ้เด้อะญูด่าอะโกรู้อลุกะก้องซองโกตินเพ้เด้มะแน่ก็แม่มาทําไมเฉยเนี่ยทําไมโอตู้ว่าด่าอะล่ะจนแล้วอลุไม่มีมาจอกด่าเนี่ยตะคาแล้วถั่วลาด่าอะกูมาทําไมใจไล่ปู่ด่าอะโกอ่ะอ๋อโหด่าเนี่ยอะโกทําไมไม่ซาได้มะล่ะကျွန်တော်နဲ့အတူတူလိုက်စားပါလားကိုကစားပါစားပါကွာမင်းတို့ပဲစားကြပါကိုကသွားကြလေရှိနေတယ်ဒါပြီးရင်ဟိုတီလိုဘာဘက်ကိုကာမောင်းပို့အောင်ပါကိုကဟုတ်လားမိမထမင်းသွားစားအောင်ညိုမလိုက်တော့ဘူးအကိုပဲသွားစားလိုက်တယ်ဩဘာဖြစ်တာလဲညိုရဲ့ဒီအထိတော့ထမင်းချိုင်လိုက်ပို့ပြီးနေမှာတော့တူတူလျောက်စားမှာပေါ့ဩအညိုကဒီရောက်ဝင်တယ်မှာမဟုတ်လားဩညီမလေးရတယ်ဒီအဝန်တော့မဟုတ်လေထမင်းစားရနေရမှာဘာလို့မဆိုထမင်းစားလို့ရပါလဲ။တယောက်တူတူမျက်နှာချင်းဆိုင်စားတော့ပို့ပြီးတော့ထမင်းစားဖို့။ကြပါသွားစားကြပါ။အဲ့ဆိုကျွန်တော်တို့သွားစားလိုက်အောင်လေနော်။ချစ်စုပါကိုတင်ပေးအပြင်ထွက်ပေးပါ။ပြောစရာရှိရင်နောက်မှပဲပြောတော့ဒီမှာရေးကြီးကိစ္စပြောစရာရှိလို့သူတို့နှစ်ယောက်ကိုကြည့်ရတာပျော်စရာကောင်းလိုက်တာကွာကြည်နူးစရာမိသားစုတွေတခုကိုမြင်ရတယ်လို့ပဲအေးချမ်းလိုက်တာမာယာငါမမော်ယုံလန်းငါစီမှာကိုယ်ပိုင်မိသားစုဘဝနေဆိုတော့ရှိရောရှိတယ်ရောင်လွန်ချေဂျီဝေဝေကန်လင်းနေကျွေးနေတဲ့ပန်လေလိုချေလန်းတွေနဲ့မေဘာမဟုတ်တဲ့မိမတယောက်အတွက်နဲ့ညာမအေးတော့ဂယုမဆိုင်ချင်တော့ဘောဟလာအယူထမနေနဲ့ဒါသူ့တိလာ
อ๋อเอาล่ะล่ะถ้าซื้อให้อเมนี่นามแกดอมยาญูเด้ยาญูแม่งมาเดียวไอ้หนอกตาบ่มาเจิดายกซูซงแม่ทุกข์บาเป้จิจิเยญาญาบ่าวตาวินจีมาแลนามาชูเน